Roblox ဆိုတာနဲ့ Clay Game လို့ထင်နေကြပါတယ်။ဒါပေမဲ့ဒီနေ့မှာတော့တရေမပါပဲ jump scare တွေမပါပဲနဲ့လူစိတ်ကိုတိတ်တိတ်လေးနဲ့ကြောက်စရာကောင်းတဲ့ game တစ်ခုကိုပြောပြပေးမှာဖြစ်ပါတယ်။အဲ့ game ကတော့ That's My Room ပေါ့။ That's My Room ဆိုတာ Roblox ထဲမှာခရီးဆော့နေကြ horror game ရိုးရိုးလို့တစ်ခုလို့ထင်ရပေမဲ့ game ပြီးသွားတာတော့မှ6ချားနေတော့မယ်။ That's My Room ဆိုတဲ့အတိုင်းပဲ game ထဲမှာပါတဲ့အပြုံးပုံစံပုံနဲ့လုံးဝမေးလို့မရဘူးဒီ game ကသွေးထွက်တိုင်ုံ game မဟုတ်ပေမဲ့စိတ်ထဲကိုတိုးတိတ်လေးဝင်လာတဲ့ကြောက်စရာ horror game တစ်ခုပဲဖြစ်ပါတယ်ဒီ game ဟာဝင်ကဘာဒီလိုပုံစံမျိုးအခန်းတွေထဲမှာထက်ခါဝင်ရောက်သွားတာပဲဖြစ်ပါတယ်အခန်းထဲမှာပြုံးနေတဲ့မျက်နှာတွေဟာနေရာတိုင်းမှာရှိပါတယ်အစကတော့ဒါဟာဘာမှကြောက်စရာကောင်းတယ်လို့မထင်ပါဘူးဒါပေမဲ့အခန်းကြီးထက်ခါဝင်ရင်းနဲ့တင်တတိထားမိလာမှရှိပါတယ်အဲ့ဒါဘာလဲဆိုတော့အဲ့ဒီနေရန်အပြုံးနေပဲဖြစ်ပါတယ်အဲ့နေရန်အပြုံးနေတဖြည်းဖြည်းနဲ့မအီမတာကြည်တစ်ခုကိုခံစားနေရတယ်လို့ဒါမှမဟုတ်တင့်ကိုတစ်ခုခုပြောကျင်နေတယ်လို့ပုံစံမျိုးတွေပြောင်းလာပါတယ်အပြုံးတွေကတဖြည်းဖြည်းနဲ့တဘာဝမကျတဲ့ပုံစံတွေဖြစ်လာမယ်အလင်းရောင်တွေကမှုတိုးမှိတ်တိတ်လေးတွေပဲရှိတော့မယ်တဖြည်းဖြည်းနဲ့ပိုဆိုးလာတော့အတန်တွေကတဖြည်းဖြည်းနဲ့ပို့ပြီးတော့တိတ်ဆိတ်လာတယ်ဂိမ်းကရုတ်တရက်ကြီးလူတွေကိုကြောင်းနဲ့တကြားလုပ်တဲ့ဂိမ်းမဟုတ်ပေမဲ့ကိုယ့်ရဲ့စိတ်ထဲမှာတော့အရှိမဘာဖြစ်တော့မလဲအတန်တွေကလည်းတိတ်လာတော့ကြောင်းမို့လို့ကြောက်စိတ်တွေကပို့ပြီးတော့ဝင်လာစေပါတယ် Roblox community ထဲမှာလူများစုကဒီ game ကို happiness depression ကိုကိုစားပြုတယ်လို့သဘောထားကြပါတယ်အပြင်ပိုင်းမှာတော့ပြုံးနေပေမဲ့စိတ်ရဲ့အတွင်းထဲမှာတော့တော်တော်ပင်ပန်းနေတယ်ပုံစံတူဘွားကြီးကိုထက်ခါဖြတ်တန်းနေရတဲ့ခံစားချက်ဒီထဲက smile ဆိုတဲ့ပုံစံကြီးကပြုံးနေတာပျော်နေတာမဟုတ်ပဲနဲ့တစ်ခုခုကိုခံစားနေရတဲ့ခံစားချက်တစ်ခုခုပြောချင်နေတဲ့ခံစားချက်လို့ဆိုကြပါတယ်ဒါသွေးထွက်လောက်အောင်ကြောက်စရာကောင်းတဲ့ game တစ်ခုမဟုတ်ပေမဲ့စိတ်ပိုင်းဆိုင်ရာယောဂတွေရလာနိုင်တဲ့ game တစ်ခုလို့လည်းဆိုကြပါတယ်တခါတလေမှာကြောက်စရာအကောင်တွေထက်အပြုံးတစ်ခုကပို့ပြီးတော့ကြောက်ဖို့ကောင်းနေတတ်ပါတယ်ဒီအနေနဲ့ဒစမိုင်းဝန်ကိုကစားဘူးလားမကစားဘူးသေးဘူးလားဆိုတာမှတ်ချက်ပေးခဲ့ပါကစားဘူးတဲ့သူတွေကလည်းစိတ်ထဲမှာဘယ်လိုတွေကြံခဲ့လဲဆိုတာကိုတယောက်နဲ့တယောက်ပြောပြပေးကြပါအားလုံးပဲနှုတ်ဆက်ခဲ့ပါတယ်နောက်ဗီဒီယိုမှာပြန်တွေ့မယ်ဘိုင်ဘိုင်